မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ခန္ဓာကိုယ်အစိတ်အပိုင်းများနဲ့ဆိုင်တဲ့ English ဝါဟာရများအကြောင်း Part 2လေးပဲဖြစ်ပါတယ် Part 1ကိုတော့ဒီဗီဒီယိုရဲ့ description ထဲမှာထည့်ပေးထားပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့ပါကို English လို့ C H E E K cheek ပါ C H E E K cheek ပါတစ်ခါတော့ပြန်ပေါင်းကြည့်ပါဦး C H E E K cheek ပါရမယ်နော်နောက်တစ်လုံးကတော့နှာခမ်းကို English လို့ L I P lip နှာခမ်း L I P lip နှာခမ်းပြန်ပေါင်းကြည့်ရအောင် L I P lip နှာခမ်းရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ကျွန်တော်တို့စကားပြောတဲ့ပါဇက်ကို English လို့ M O U T H mouth ပါဇက် M O U T H mouth ပါဇက်ပြန်ပေါင်းကြည့်မယ် M O U T H mouth ပါဇက်ရမယ်နော်နောက်တစ်လုံးကတော့ဒီပါဇက်ထဲမှာရှိတဲ့အရသာခံတတ်တဲ့အရသာကိုသိတဲ့ရှာဆိုတာရှိတယ်ရှာကို English လို့ T O N G U E tongue ရှာ T O N G U E tongue ရှာပြန်ပေါင်းကြည့်ရအောင် T O N G U E tongue ရှာရမယ်နော် Okay နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့သွားကတစ်ချောင်းတည်းဆိုရင် English လို့ T O O T H tooth သွား T O O T H tooth သွားပြန်ပေါင်းကြည့်မယ် T O O T H tooth သွားရမယ်နော်သွားကတစ်ချောင်းတည်းပိုသွားပြီးနှစ်ချောင်းသုံးချောင်းသွားတွေအများကြီးဖြစ်သွားရင်တော့ T E E T H teeth သွားများ T E E T H teeth သွားများပြန်ပေါင်းကြည့်ပါဦး T E E T H teeth သွားများရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကပါဇက်ရဲ့အောက်မှာမေးစေ့ဆိုတာရှိတယ်မေးစေ့ကို English လို့ C H I N chin မေးစေ့ C H I N chin မေးစေ့ပြန်ပေါင်းကြည့်မယ် C H I N chin မေးစေ့ရမယ်နော်နောက်ဆုံးတစ်လုံးကတော့မျက်နှာကို English လို့ F A C E face မျက်နှာ F A C E face မျက်နှာပေါင်းကြည့်ပါဦး face မျက်နှာ Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်အတူတူလေးလိုက်ပြောပေးကြနော်ပထမအဆုံးတစ်လုံးကတော့ပါကို English လို့ cheek ပြောကြည့်ပါဦး cheek နောက်တစ်လုံးကတော့နှာခမ်းကို English လို့ lip ပြန်ပြောကြည့်မယ် lip ရမယ်နော်နောက်တစ်လုံးကိုကြည့်ရအောင်နောက်တစ်လုံးကတော့ပါဇက်ကို English လို့ mouth ပြောကြည့်ပါ mouth နောက်တစ်လုံးကိုကြည့်မယ်နောက်တစ်လုံးကတော့ရှာကို English လို့ tongue ပြန်ပြောကြည့်မယ် tongue နောက်တစ်လုံးကိုသွားရအောင်နောက်တစ်လုံးကတော့သွားတစ်ချောင်းတည်းဆိုလို့ရှိရင် tooth သွားအများကြီးဖြစ်သွားရင် teeth ရမယ်နော်နောက်တစ်လုံးကတော့မေးစေ့ကို English လို့ chin ပြန်ပြောကြည့်မယ် chin နောက်ဆုံးတစ်လုံးကတော့မျက်နှာကိုတော့ face ပြောကြည့်ပါ face ဟုတ်ကဲ့ပါဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ K Zee Facebook နဲ့ YouTube Channel ကို like follow subscribe လေးလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်